ระคายมังบูคามุได้ใจเทพริกินในร้านดัวกรามน้อลาเรียทีอาคริเกเป็นยาซาตอนเจ้าสองอมยาปราโซเปรลุ่มบุกหล่อในติลูสุเกปารีระคายมาไซกลงมูคามุได้ใจใครข้าซอในลาปริคาเบียไพรเกลีระคายกาจีว่าอมยาประมาซาตองสองดีโกเปรนเลบุกหล่อในคามาชีติโลเจ้าสุราซามาดีกาตะซองตีวาบารีมูคามุได้ก็ปงนจวนมิวเนกันแน่ดูจีว่ามาชีเรซาตองสองนสองเทกะคอมูปาลคาเรซาตองสองโกအမိုဒီပန်လေးပူပန်ခါကလေးပြိုချပရစီလခါရဲကျောက်ဆောက်တဆောက်ကတော့ကလရှိရှင်တီမပူရမှာတီလို့ကျိရွာတတိကပရဆိုခဲ့ပါရေကျောင်းတဆောင်ကမပူပြီးအခုံဒီမလန်လခါဆိုတော့ကမူလူပြိပါရလဲရေကနောက်တဆောင်ကကြကလုံလုံလေးတပဲတခုလည်းမလိုပါသေးအခက်ခီကတော့ကကျောင်းမှာတော့ကရာလူကအလုံးမဆင်းလိုက်ရင်မဆင်းရကကိုမအလေးကျတားနေရရင်တချို့ကဆိုရင်မပုံကြီးကျောင်းမှာဖိလို့ကားနေရရင်အရှိတငေတီပြန်လေလို့ပညာတဲမောက်ဖို့တော့အကျုံတော့အစိုက်ပြေဆပ်ပူစီချံပါရေ။လာရှိမှာကျောက်တော်ကျောက်သူဒီစောပြပန်ထားရစာတောင်ဆောက်တခုဒီမှာအတန်လိုက်ခွေပြီးကအတော့လိုက်နဖဲခွေစာတောင်နေကြရလို့သိရပါရေ။အခုပိုင်းစာတောင်ကောက်နေရတဲ့အတော့တကောရီအပိုင်းမှာအခေါ်ခေတီရှိွေးလို့လေဆရာဆာမာတီကပရဆိုခဲ့ပါရေ။ရောပြန်ကျောက်တော်မျိုးနေကဖရဘောတောက်ပေါ်ခွေတရအောင်မတဘောပလီကိုင်မန်တဆိုင်တုံခွာပရရှောစားရကြီးရွာဒီအပါဝံကြီးရွာအမြာပြမလေးပြိုချပျော်စီလခါရိစားတောင်ဆောက်တီကိုလရှိအရှင်တီပြန်လေးမပြုတ်တော့နိုင်သီးလို့တီရပါရယ်ခုံမိုးမရှိဝေစားတောင်ဆောက်တီမှာမိုးကနေရယီမိုးထရာဘီကေကြီးရွာအတွန်ကဖုန်ကေကျော်ဓမာရုံစားရတတနီကအဆောင်ဒီမှာအရှင်ခွေးပြီးကေစားတောင်ကောနေရယ်လို့တီရပါရယ်မုံတွဲမှာသူကမုံတွဲမှာအဓိကပါကားစကားစားတောင်ကျော်မှာစားတောင်ကျော်ခုတ်ကြီးအမှုတီပါလာပါရယ်အမှုကကျော်မလုံးပါမိုးကွင်းနေဆိုပြီးရှင်လုံးဝကျော်မထားပါကျောက်ကြီးပြုံကောင်းနေတော့တန်ဆူနေတော့ရှိတော့စိန်လုံးဝဆိုင်ချာပါလေရောင်းပဲ။အော်ရောင်းကိုတောင်းဝချီလူကြီးနဲ့အမရန်ဆုံးကျောက်ကိုရောင်းဆုံးဘူးမပစ်နေပါလေမဟုတ်ကဲ့ရှိဒီပညာပန်ကောစနေမကောကောခေါ်ကြည့်ဖိုက်ပြောကြည့်။ရခိုင်မှာအခရကဲပညာစာတောင်းကျောက်ပေါ်တုံထိုးတရာ90တုံးကျောက်ရှိွေးအထေကတထောင်း338ကျောက်မှာမေလာစီလီရောနင်းကတိုက်ခိုက်ခါရေမိုကာမွန်ဒိုက်ကရောဆူဆူဝဝပျော်စီခါရေလို့တည်ရပါရယ်။စိုက်ကုတ်စီကဇွန်လာတရော်နင်းမှာပြိုကျပရစီခါရီကျုပ်တီအပါဝံရခိုင်ကကျုပ်ပေါ်2400တစီကျုပ်ကိုဖုံးလိုက်ပြီးခါရီလိုတတော်တီထုတ်ပြန်ခါကလေးလာတွေးမေဘရန်အခေအနေနဲ့အမျော်ကြီးကွေလီမွန်ဟင်းနီရဲ့အတော့ဝေဖန်မွန်တီဘရန်တော့ခါပါရီလာရှိအရှင်တီစိုက်တွေရသေးတော်ပုံနာကျွန်းကျောက်တော်နဲ့ပေါတော်စားရီမြူနီတီကပြိုကျနီရဲ့စားတောင်ကျုပ်တီကိုပြန်လေးမပူပုံနာရဲ့အတော့ကျုပ်တော်ကျုပ်သူတီအနေနဲ့ပညာတောင်ကရရီမှာအခေခေဖိုင်နေလို့တီးရပါရီ